တရုတ်အနေနဲ့ပြည်ရင်းရေးစိန်ခေါ်မှုတွေကြောင့်လက်တလောမှာထိုင်ဝမ်ကိုကျူးကျော်မှုကြီးတရက်ပြုလုပ်ဖို့စဉ်းစားပွဲမရှိဘူးလို့ထိုင်ဝမ်သမ္မတဆိုင်အင်းဝမ်ကနိုဝင်ဘာ29ရက်ကပြောကြားခဲ့ပါတယ်။ဒါပေမဲ့တရုတ်ဟာလာမယ့်ထိုင်ဝမ်ရွေးကောက်ပွဲကိုလွှမ်းမိုးချေလှယ်ဖို့ကြိုးပမ်းနေတယ်လို့၎င်းကဆိုပါတယ်။လက်ရှိအနေအထားမှာတရုတ်ခေါင်းဆောင်ပိုင်းဟာသူတို့ရဲ့ပြည်ရင်းရေးစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရတယ်လို့ထင်ပါတယ်လို့ဆိုင်ကနယူးယောက်မြို့မှာကျင်းပတဲ့2023 Deepak ထိပ်သီးဆွေးနွေးပွဲမှာကြိုတင်အသံသွင်းထားတဲ့အင်တာဗျူးဗီဒီယိုမှာပြောကြားခဲ့ပါတယ်။အနီးကပ်ဆောင်ကြည့်ခံခဲ့ရတဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့တရုတ်သမ္မတရှီဂျင်းပင်တို့ရဲ့ထိပ်သီးဆွေးနွေးမှုအပြီးမှာထိုင်ဝမ်ကိုတရုတ်ကကျူးကျော်နိုင်တဲ့အလားအလာနဲ့ပတ်သက်တဲ့မေးမြန်းမှုတွေကိုသမ္မတဆိုင်အင်းဝမ်ကပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်။နှစ်နိုင်ငံအကြားတင်းမာမှုမြင့်တက်လာတာကနေပဋိပက္ခတစ်ခုအဖြစ်ကြီးထွားမလာအောင်တားဆီးဖို့ရည်ရွယ်ပြီးအခုလတည်းမှာဆန်ဖရန်စစ္စကိုမြို့မှာကျင်းပခဲ့တဲ့အေဘတ်ထိပ်သီးအစည်းအဝေးပြင်ပဘေးဆွဲတွေ့ဆုံမှုအဖြစ်အမေရိကန်နဲ့တရုတ်ခေါင်းဆောင်တို့မျက်နှာချင်းဆိုင်ဆွေးနွေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့ရှီနဲ့ဘိုင်ဒန်တို့ဟာထိုင်ဝမ်အရေးနဲ့ပတ်သက်ပြီးသဘောထားကွဲလွဲမှုကြီးကြီးမားမားရှိနေစေဖြစ်ပြီးထိုင်ဝမ်နဲ့ပြန်လည်ပေါင်းစည်းရေးကိုတားဆီးလို့မရနိုင်ကြောင်းရှီကဘိုင်ဒန်ကိုပြောကြားခဲ့ပါတယ်။အမေရိကန်တရုတ်ခေါင်းဆောင်နှစ်ဦးရဲ့တွေ့ဆုံဆွေးနွေးမှုနဲ့နှစ်နိုင်ငံစစ်ဘက်ဆက်ဆံမှုတွေပြန်လည်စတင်ဖို့သဘောတူညီမှုဟာထိုင်ဝမ်ရေလက်ကြားဒေသတည်ငြိမ်ရေးကိုတိုးတက်စေနိုင်ပွဲရှိကြောင်းအေဘပ်ထိပ်သီးအစည်းအဝေးကိုတက်ရောက်ခဲ့တဲ့ထိုင်ဝမ်ကိုယ်စားလှယ်အဖွဲ့ခေါင်းဆောင်မော်ရစ်ချန်ကနိုဝင်ဘာ18ရက်မှာပြောပါရယ်တရုတ်ကထိုင်ဝမ်ကိုလိုအပ်လာရင်အင်အားသုံးပြီးပြန်လည်ပေါင်းစည်းမယ့်နေမည်တစ်ခုအဖြစ်သတ်မှတ်ထားပါရယ်လက်ရှိထိုင်ဝမ်သမ္မတဆိုင်အင်းဝမ်ကတော့ဒီအယူအဆကိုလက်ခံခြင်းမရှိတာဖြစ်ပါတယ်။၎င်းသမ္မတဖြစ်လာပြီးတဲ့နောက်တရုတ်ကထိုင်ဝမ်အပေါ်ဖိအားပေးမှုတွေတိုးမြှင့်ခဲ့ပါတယ်။ဒါပေမဲ့လက်တလုံးမှာတရုတ်အနေနဲ့ပြည်တွင်းစီးပွားရေး၊ဘဏ္ဍာရေးနဲ့နိုင်ငံရေးစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရတယ်လို့ထိုင်ဝမ်သမ္မတဆိုင်အင်းဝမ်ကပြောကြားခဲ့ပါတယ်။နိုင်ငံတကာအတိုင်းအဝိုင်းကလည်းစစ်ပွဲဟာရွေးချယ်စရာတခုမဟုတ်ကြောင်းရှင်းရှင်းလင်းလင်းပြောဆိုထားပြီးဖြစ်ကြောင်း၎င်းကဆိုပါတယ်။ဒါပေမဲ့တရုတ်ဟာလာမယ့်ထိုင်ဝမ်ရွေးကောက်ပွဲကိုချောင်းဝင်ဆွတ်ဖက်ဖို့စိတ်ဝင်တစားရှိနေစေဖြစ်ကြောင်းနဲ့၎င်းတို့လိုလားတဲ့အတိုင်းဖြစ်လာအောင်ရွေးကောက်ပွဲရလဒ်ကိုလွှမ်းမိုးချေလှယ်ဖို့ကြိုးပမ်းနေကြောင်းဆိုင်ကပြောပါတယ်။တရုတ်ဘက်က၎င်းတို့ရဲ့နေပြူဟာကိုဆွလွတ်လာမယ့်အခြေအနေကိုမျှော်ကိုးတာထက်ထိုင်ဝမ်ရဲ့ဒီမိုကရေစီကြမ်းကြမ်းခံရှင်သန်နိုင်စွမ်းခိုင်မာအားကောင်းအောင်လှုပ်ဆောင်ရေးကိုအာရုံစိုက်တင်ကြောင်းလည်း၎င်းကပြောပါရယ်။လာမယ့်ဇန်နဝါရီ23ရက်မှာထိုင်ဝမ်သမ္မတရွေးကောက်ပွဲကိုကျင်းပသွားမှာဖြစ်ပြီးဒါကိုတရုတ်နဲ့အမေရိကန်ရဲ့မူဝါဒချမှတ်ရေးဆွဲသူတွေကအနီးကပ်ဆောင်ကြည့်လျက်ရှိပါရယ်။ဒီရွေးကောက်ပွဲဟာထိုင်ဝမ်နဲ့တရုတ်ဆက်ဆံရေးကိုလည်းအဆုံးဖြတ်ပေးပွဲရှိပါရယ်။လာမယ့်သမ္မတရွေးကောက်ပွဲမှာဒီမိုကရက်တစ်တိုးတက်ပြောင်းလဲရေးပါတီ၊ကွန်မန်ဒန်ပါတီနဲ့ထိုင်ဝမ်ပြည်သူ့ပါတီတို့ကရှင်ပြိုင်သွားမှာဖြစ်ပါတယ်။